Brands မှာခင်မီဆက်ကြီးများဖြင့်ထုတ်လုပ်ပြီးငှက်တိုင်းနေခြင်းအစဉ်ကိုအချိုးကျပေါင်းစပ်ထားပါတယ် Brands ပလင်တိုင်းအရေးအသွေးပြည့်မီပါတယ် Brands ကျမ်းမာလှပနုပြူထားပါရလာကြရင်တော့လုတ်တယ်အခုနောက်ပိုင်းတော့မလုတ်ဖြစ်ဘူးမလုတ်ဖြစ်ဆိုညီမအခုနောက်ပိုင်းဂျင်မဆော့ဖြစ်တော့ဘူးเนาะဒါပေမဲ့အမေကတော့အမြင်ရင်ထိမ့်ပေးတယ်ညီမကဟိုထမင်းတော့စားတယ်ဒါပေမဲ့တနေ့ကိုတစ်ချိန်ပဲစားတယ်ပေါ့เนาะညနေပိုင်းတော့ဘာမှမစားပဲနေအဲ့လိုမျိုးလေးတော့ညီမနီးလာတာ9နှစ်လောက်တော့ရှိပြီဟုတ် Facebook ပေါ်မှာလည်းအဲ့လိုမျိုးလေးရှိရပေါ့เนาะအဲတနေ့ကိုဘလောက်ကီလိုဘလောက်ကီလိုစားတယ်အဲ့လိုမျိုးလေးရှိရခါကျရင်တစ်ခါကြာရင်တော့လုတ်ဖြစ်တယ်ဒါပေမဲ့ကောမနေနိုင်တော့လေတခါကြတော့လဲစားတာပေါ့နော်ဒါပေမဲ့အဲ့လိုအေးအဲ့လို shooting နေပါရှိလို့ပါလို့ဆိုလို့ရှင်တော့ diet တော့လုတ်ဖြစ်တယ်ဟုတ်အလွန်ဂျွန်ကြီးအစားမစားပဲနဲ့တနေ့လုံးနေဘာမှမစားပဲနေနေရကျတော့ကျန်းမာရေးထိခဲ့တယ်ပေါ့နော်သူတို့ Facebook ပေါ်မှာဆိုလို့ရှင်တချို့ဆရာဝန်တွေကအတည်ပြုထားတယ်အဲ့လို diet ပါလေးရှိရပေါ့နော်အဲ့လိုမျိုးလေးဆိုလို့ရှင်တော့ဒါကျန်းမာရေးလည်းကောင်းတယ်ကိုယ်ခန္ဓာအတွက်လည်းကောင်းတယ်ပေါ့နော်ဟုတ်ညီမကပုံအခုပုံမှန်ဆိုလို့ရှင်10နာရီ17နာရီလောက်ဆိုရလို့ရှင်ထမင်းတစ်နက်စားပြီပေါ့နော်စားပြီးလို့ရှင်ညီမအပီးသွားပြီပြီးသွားပြီလို့ရှင်တနေ့လုံးလောက်ဆရာရှိရလောက်တယ်လောက်ပြီးလို့ရှင်တခုဖိုက်စာလာပြီဆိုလို့ရှင်ဥမာဖဲစီစားရဲဒါမှမဟုတ်ပန်းစီစားရဲပေါ့အဲ့လိုမျိုးလေးစားရဲဟုတ်အပုံမှန်စားပြစ်တာအဲ့လိုမျိုးစားပြစ်တယ်ခါလေးကျရင်ညနေပါဖိုက်စာလာမျိုးဆိုလို့ရှင်တော့ဟိုမုတ်တွေပါရဲတော့အမေတို့ဝယ်လာတာပေါ့အဲ့လိုမျိုးလေးတော့စားတယ်လုံးဝမစားရဲစားစားတော့မရှိဘူးစားတော့အကုန်စားတယ်အဲဒါပေမဲ့ဟိုတခါလေးမစားချင်တာမျိုးလေးတော့ရှိရပေါ့ဟုတ်အဲဒါရဲလုံးနေတဲ့သူတွေအကုန်လုံးကျမ်းမာရေးမျိုးစာနဲ့လောက်ပါလို့ဟိုညီမတော့မလုပ်ဖြစ်ဘူးပေါ့နော်ဟိုဂျင်းဆော့ရဲဆိုလို့ရှိရင်လည်းဂျင်းဆော့ဆော့ပြီးလို့ရှိရင်ဟိုဘယ်လိုပြောမလဲအသားပြန်တက်စီမဲ့ဟိုအစားတောက်ပြီးဥပမာအသားဆိုလည်းအသားပဲစားရတာပေါ့အဲ့လိုမျိုးလေးရှိပါတယ်အဲ့လိုမျိုးလေးဒါရဲမှန်မှန်လေးလောက်ပါလို့ဟုတ်Brands မှာခင်မီဆက်ကြီးများဖြင့်ထုတ်လုပ်ပြီးငှက်တိုင်းနေခြင်းအစဉ်ကိုအချိုးကျပေါင်းစပ်ထားပါတယ် Brands ပလင်တိုင်းအရေးအသွေးပြည့်မီပါတယ် Brands ကျန်းမာလှပနုပြူထားပါ